มิงลามันนักเข้มาชินเนบีร้องมูลิกว่าตาเนสลาเบดานยงจามูซิธานามาในทางนั้นนักกูเนี่ยมันลาต้องเสด็จยานีมันนักคนนั้นไอ้สิ่งทุกอย่างเนี่ยมูลิกว่าตาเตรียมยาโกเตรียมยาวามีชินที่กันนี้มันเนี่ยช่างไหนกว่าเชนแต่ก็ยังสิ่งเดียร์เนี่ยยงผู้เจียมยามาเนบีร้องเนี่ยยังคงมีรูมานั่นสั่นเลยดีกรีเซซี่เอคนนั้นสั่งงานดีกรีฟารินไอซีเนี่ยมันจะเรียนอยู่มา26ดีกรีเซลเซียสคนละ19ดีกรีฟาเรนไฮต์ดูพิจารณาเลยที่การนี้มันเนี่ยช่างไหนกว่าเชนมูลิวัตตาจูรูมาแพงอย่างเชียบองยาก็ไปรีเป็นอะไรเป็นดาวไม้เนี่ยเป็นกล้าเป็นอะไรเชียดาวไม้โนมาเต็งเต็งเต็งพิจารณาบีก็ไปรีเป็นอะไรเป็นยาวไปเนี่ยเจมิงกล้าเป็นอะไรรูมาเต็งเต็งเงี้ยพิจารณาบาร์เลยยามาในแกมมาการ์โรยามาในแกมยาวไปเชียไปเนี่ยดาวไม้ในดาวริมาเต็งเต็งเงี้ยมาเต็งเต็งเต็งพิจารณาบีเจในดาวริมาเต็งเต็งเงี้ยพิจารณาดาวกูตียาบาร์เลยအခုတွေ့မြင်နေရတဲ့ဒိန်းနိုင်ငံတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းရနဲ့ဆဲကြောင်ပဲဖြစ်ပါတယ်။အဆိုပါအားကောင်းတဲ့လေပြင်းရနဲ့ဆဲဟာဗီယက်နမ်နိုင်ငံတောင်ပိုင်းကိုရွေ့ရှားနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အခြေတောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော့နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျမင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းရနှင်းငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြင်မှာမြမကံရတဲ့ချောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ၄ပေမှာ၇ပေကံရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာစိတ်စိတ်တနင်္သာရီတန်းဒေသကြီးမှာနေရာကျကျနဲ့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြောင်ရပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်နေပြည်တော်နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယက်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ39ဒီဂရီဆယ်စီယက်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယက်100ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်းနယ်တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။